ယေရီခေါမြို့ကိုအဲ့ဒီယေရီခေါမြို့ကဘဒုကိုပုံဆောင်နေဆိုကျမတို့ရဲ့အသက်တာအထဲမှာရှိတဲ့မာချောနေတဲ့အရာနှလုံးသားအတွေးခေါ်ပြောနေတာဖြစ်တယ်။မိတ်ဆွေတခါခါကြိုက်ဖယားခင်ကျမတို့ကောင်းကြီးပေးခြင်းတယ်ဒါပေမဲ့ကျမတို့ရဲ့နှလုံးသားမပြောင်းလဲဖယားခင်အသင်ကိုမြင့်မြတ်တဲ့ဘုရားနောက်ထပ်တစ်ဆင့်ကိုတက်လန်းစေခြင်းတယ်ဒါပေမဲ့ကျမတို့ရဲ့အတွေးခေါ်ကဟို your style ဖြစ်နေသေးတယ်ကျမတို့အတွေးခေါ်ကဟုတ်လားကျမတို့ဟိုးလောင်းလောက်ကိုကတွေးခေါ်တိုင်းပဲဖြစ်နေသေးတယ်ဆိုရင်ယေရီခေါမြို့ကိုကျမတို့မကြော်မချင်းခါနန်ပြည်ကိုဝင်လို့မရအောင်ခါနန်ပြည်ကိုဘာဖြစ်လို့ကျမတို့ဖျားခဲ့ချစ်ချစ်မပေးတာလဲယေရီခေါကိုအရင်ဖျက်ခိုင်းတာလို့ဆိုအဲ့ဒီယေရီခေါကပြောမယ်ဆိုကျမတို့ရဲ့မာကျော်နေတဲ့နှလုံးသားအတွေးခေါ်ကျမတို့ရဲ့စိတ်နေတဲ့ဘောသားကိုပုံဆောင်နေတာဖြစ်တယ်ဒီအရာကိုကြော်မှကောင်းစားတဲ့ဘောကကျမတို့ရောက်မှာဖြစ်တယ်Hallelujah. Amen. အဲ့ဒီမျိုးရိုးကိုကျွန်တော်တို့နှလုံးသားထဲမှာဒီနေ့ဖြိုဖို့လိုအပ်တယ်။တခါခါတင်ကိုကိုမေးဘူးလားမသိဘူး။ငါဘာဖြစ်လို့ဆူတောင်းတာအရင်ပြင်းတာလဲ။ငါဘာလို့ကြမ်းစာမဖတ်ချင်တာ။ဒါတင်ရေတော့ခေါ်နော်။ဘယ်စိဒါတင်ရေတော့ခေါ်။တကယ်ဆိုတင်ရဖျားထဲမှာတင်ရပျော်ရမှာလေဆူတောင်းတဲ့အရာကိုကြမ်းစာဖတ်တဲ့အရာကိုပျော်ရမှာလေချစ်ရမှာလေ။တချို့ကဖျားချောင်းလာဖို့ဆိုအမလေးသူဆွဲခေါ်ရတာမနဲ့။ဟုတ်လား။သူ့ကိုပါကျွေးမယ်ညကျွေးမယ်ဆိုလဲ attraction မရှိဘူး။အဲ့ဒါတင်ရေတော့ခေါ်တယ်။ဖျားနဲ့ပတ်သက်ပြီးစိတ်မဝင်စားကျန်းစာဖတ်ခြင်းဆုမတောင်းခြင်းဖျားကြောင့်မလာခြင်းအားရဲ့သားနဲ့အိမ်မှာပဲနေတဲ့အဖွဲတွေဒါတင်ရေရေတော့ခေါ်တယ်။အဲ့ဒီရောက်မဖြုံမရတရားကောင်းချီမရနေတာ။အာမင်တခါခါကျမတို့ကျန်းစာမဖတ်ခြင်းအဲ့လိုမျိုးပဲမနေနဲ့လေ။ဟာလေလုယာမဖတ်ခြင်းလည်းဖတ်ရမယ်။ဆုံးဖြတ်ချက်နဲ့တွားရမယ်။အဲ့ဒါတင်ရေခေါ်တင်ဖြုံနေခြင်းဖြစ်တယ်။ဖြုံတဲ့အခါမှာတခါလေးတော့ဖြုံလို့မရအောင်အချင်းချင်းဖြုံရတာဖြစ်တယ်။ပြားရခင်ကပြောတယ်ယောရှုမင်းဖွဲ့ရအားလုံးယနေ့ယေရီခေါမြို့ကိုပတ်ရမယ်ယေရီခေါမြို့က 8.5 acre ရှိတယ်။နော်အဲ့ဒီ acre ကိုပတ်ရမယ်တရက်တစ်ချိန်ပတ်ရမယ်။တကယ်တော့ဖခင်တရက်ပဲပတ်ပြီးမှနိုင်ပြီးလို့ရတာ။ဘာကြောင့်6ခါပတ်ခိုင်းတာလဲ။9တရက်မှာ9ချိန်ပတ်ခိုင်းတယ်။ဒါကျွန်တော်ခံနိုင်ရင်ဆိုတော့ပြားရခင်စစ်နေလား။လူတော်များခံနိုင်ရင်မရှိဘူး resistance မကောင်းမိတ်ဆွေကျွန်တော်အတင်းတော်အမေက church တော်မှာဖြစ်တယ် hallelujah အာမင်ဒါကြောင့်ကျမတို့ဖျားခဲ့အခု10နှစ်14နှစ်အတွင်းမှာဖျားခဲ့ကျမတို့ခန္ဓာရင်ရှိဖို့ cell leader တွေ train နေတာဒါပေမဲ့ဖျားခင်ကတီးတယ်သူ့လူတွေကလက်နဲ့မလောက်ဘူးသူ့သားသမီးစီမှာလက်နဲ့မရှိဘူးဟုတ်လားသူ့သားသမီးမှာအားနေတဲ့အရာဖျားခင်ကောင်းတီးတယ်မိစေတင့်အားနေချက်ဖျားတီးတယ်တင့်အားနေချက်မှာဖျားခင်ကာကွယ်ပြီးမှဖြစ်တယ်တင့်အားနေချက်ဖျားခင်မဆပ်ပြီးမှဖြစ်တယ်တင့်အားနေချက်မှာဖျားခင်ကယနေ့ပံ့ပိုးပြီးမှဖြစ်တယ်ဧသရေလလူမျိုးတွေလက်နဲ့မရှိဘူးဆိုတော့ယနေ့သိတယ်ဖယားကဒါကြောင့်မဧသရေလလူမျိုးတွေကိုဘာဖြစ်လဲယနေ့ပတ်ပဲပတ်တယ်ဟာလေလုယာစကားမပြောနဲ့တယ်မိစေဖယားကလည်းယနေ့တင့်မှာငွေကြီးချင်းမရှိတဲ့ຢာတွေတင့်မှာအများကြီးမလုံနိုင်ဘူးဖယားကသိတယ်တင့်ကိုပံ့ပိုးပေးလိုက်မယ်ဒါကြောင့်တရားဖယားကောင်းမြတ်ကြောင်းကိုအဲ့ဒါလေးမိစေတိလာ6ခါဘာဖြစ်လို့ပတ်ခိုင်းနေဆိုတော့လေဖယားကလည်းယနေ့တင့်ကိုစစ်နေတာဖြစ်တယ်တင့်မှာဘလောက်ကြည့်ယုံကြည်ခြင်းရှိလဲဒီနေ့တင့်မှာဘလောက်ထိနားထောင်ချင်ရှိလဲရှောက်လန်းနေဆိုတာကပါလေတင်ဖျားနောက်ဘလောက်ထိကြကြရှောက်လန်းအောင်ပါလေဒီညမှာဖျားရခင်ကဣထရလူမျိုးတွေကိုဒီနေ့အောင်ပွဲအတွက်ဘာလုပ်ခိုင်းလဲ6ချိန်ပတ်ခိုင်းတာအလကားပတ်ခိုင်းတာမဟုတ်ဒီနေ့တင်လုံနေတဲ့အရာကိုပဲချိန်ချိန်လုတ်ခိုင်းတာတင်းရဲ့နာခံခြင်းဒီနေ့တင်းရဲ့ဒီနေ့ယုံကြည်ခြင်းဒီနေ့တင်းရဲ့ခန္ဓာရင်ဆွမ်းကိုဖျားရခင်ဆက်ပေးနေတာဒီနေ့တင်ခန္ဓာရင်အမောင့်တိုင်းဖျားရခင်တင်ကောင်းကြည့်ပေးလိမ့်မယ်မေဆွေလူတယောက်ကိုလေဖျားကသုံးတဲ့အခါမှာ तू ဘလောက်ခံနိုင်ရင်ရှိလဲအဲ့ဒီခံနိုင်ရင်ပေါ်မှာဖျားကထပ်ဖြည့်ပေးတာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့မေဆွေတင်ခံနိုင်ရှိဖျားကတင်ပို့ပြီးမှပေးလိုက်မယ်ပို့လောက်နိုင်ရဆွမ်းပေးလိုက်မယ်ပို့တက်နိုင်တဲ့အရာဖျားကတင်ကိုပေးလိုက်မယ်ဟာလေလုယာအာမင်ဒါကြောင့်ခုနှစ်ရက်နေ့ပြောက်တဲ့နေ့ကြတော့ဖြစ်တယ်ခုနှစ်ချိန်ပတ်တာအရင်လွယ်တော့ဤဘာကြောင့်လဲဆိုသူကနေ့တိုင်းမှာတည့်တစ်ခါပတ်နေတာလေအီးစီးဖြစ်နေခုနှစ်ရက်နေ့မြောက်ခုနှစ်ခါဆိုအရင်ပြောတာအားရပါပတ်တော့တာHallelujah. Amen. အဲ့လိုပတ်ပြီးတော့ဘာလို့လဲ through all ရတာဖြစ်တယ်။ခုနှစ်ရက်မြောက်နေ့မှာခုနှစ်ချိန်ပြန်ခတ်ခဲ့ double မဟုတ်ဘူးနော်။ခုနှစ်စားလောက်ခိုင်းတာကြည့်။မိတ်ဆွေဖျားခင်ဒီတင်းမှာကောင်းကြည့်ပေးခုနှစ်စားပေးလိုက်မယ်။ပိုချိုကြီးနေပါကယောဂတစ်ခုလုံးဖြစ်တာအဲ့ဒီကဲဒီကမှာအနူဆိုတာပျောက်တယ်ဆိုဘာမှမရှိခဲ့ဘူး။ဂျေဇုတို့ခေတ်ကာလမှာပဲယေရှုကနူနာတွေကိုချမ်းမပေးတာဓမ္မဟောင်းခေတ်ကာလမှာယနေ့အဲလိရှေကယနေ့နေမကိုပြောတယ်ဘုချိုကြီးနေမပြောယောဒန်မြစ်မှာရေခုနှစ်ခါသချိုးအဲ့ဒါဆိုတင်ချမ်းမာမယ်တဲ့အဲ့ဒီချိန်မှာဘုချိုကြီးနေမှာကပါလို့ရတယ်ခနာအစ်ဒရယ်လိုမျိုးတွေယနေ့ရေရခေါမြို့ကိုခုနှစ်ခါပတ်ရသလိုပဲ nothing happened yet ပါလို့လေခုနှစ်ချိန်ချိုးရတာဖြစ်တယ်
困难境吧，叫别人听啊，老看说别人给第一拿掏钱，第一拿看钱，第一看那一双，我别人给心里了。哎，困难境 B 段了 ，breakthrough 别多了，别的。Hallelujah， 阿门。那叫没水阿贝起来，电波嘛，别人听啊，因为大门路外边，他们新鲜节目 ，breakthrough 你呢，得新鲜钱啊，别的。别人也是个阿哥，拿掏比嘛，老少嘛，别人给等我 breakthrough 别来没？